Ladies and gentlemen, Gang Sangha, my name is Wife Gulur, again from Xandidu Kotor. And I didn't get a job by the money, Jason Fine, Twayama. In the other job, Jason Fine, re and even Joe Lilagare, who are riding a lot of three, Uncle Billy Lagare, Digo Mulila, you know. A good job, Digo Balilame. And I did a good job, Yalame, Jala did a real old Japanese, like all did our much of one of your battle on the melee. จีซันเนี่ยดีกว่าเปลี่ยนลงไล่มั้ยဟုတ်ပြီเนาะဒီကုတ်ပြန်လုပ်ပြီးတော့ကျွန်တော်ရဲ့ရေဒီယိုထည့်မှာဘောเนาะအဲ့တော့ကျွန်တော်လာပြီးတော့ဒီဖန်ရှင်ကိုချက်ကော်ပီကူးချလိုက်မယ်ကော်ပီဒီဖန်ဘောเนาะတစ်ချက်ကော်ပီကူးပြီးတော့ကျွန်တော်ဟာจีซันအော့ဂျက်တစ်ခုဒီဘက်မှာလာတိဆောက်လိုက်မယ်စီတော့จีซันဆိုပြီးတော့အဲ့မှာလာပြီးတော့ထားလိုက်မယ်စီတော့จีซันနေမှာเนาะဟုတ်ပြီကွန်ထရိုးရှစ်အဲ့
ကျေစံဒေတာဘာနဲ့အပြေထွက်တော့ဂျာယမ်မှာတစ်ခုနဲ့တစ်ခုဂျာယမ်မှာကော်လံလေးနေတယ်ကြောဒီကပဲလာကူးလိုက်မယ်နော်ဒီကပဲလာကူးပြီးတော့ c.dx c.json ထဲမှာလာထည့်ထားလိုက်မယ် control shift f နဲ့နော်ဂျေစံကတော့နောက်တစ်ခုတတိထားရတော့သူက key of value ကို double quote ထည့်ရတယ် javascript က key မှာမထည့်လဲရထည့်လဲရအောင်နော်ပြီး single quote သုံးလို့မရအောင် double quote ပဲတုံးမယ်ပေါ့နော်အဲ့တော့ကျွန်တော်ကဘာရလာလဲဒီမှာလာပြီးတော့ json object တခုဒီမှာ object တခုအဲ့ဒီ object အားလုံးကျွန်တော်ဒီဘက်ကနေပြီးတော့ index of php ကနေ lambda mi parsing လုပ်ကြည့်မယ်ဟုတ်ကဲ့နော်အဲ့တော့ number 1ကကျွန်တော်က load တယ်လုံးမဲ့ file တစ်ချက်လုပ်တယ်ဘာအောင် load တယ်လုံးမလဲဆိုတော့အဲ့ဒီ file တခုကိုဖွင့်ပြီး load တယ်လုံးမှာပေါ့ပေ file အဖွင့်မှာလဲ c.json ဟုတ်ကဲ့နော်အဲ့တော့လာပြီးဘာလုပ်မလဲ .sci file c.json ပေါ့.sce.json အဲ့တော့ h.json ကိုကျွန်တော်ဖွင့်မယ်ဖတ်မယ်ဆိုတော့ .sci/f open ဆိုပြီးတော့ open open ဆိုပြီးတော့ .sci file မှာဖွင့်မယ်မဟုတ်က reading mode နဲ့ဖွင့်ပါလေနော်ပြီးရင်၎င်းဖွင့်ရတဲ့ file မှာကျွန်တော် handler တစ်ခုလေးလာထည့်ထားမယ် home hnd alia handler နော်ဟိုဘာလို့လဲ anonymous semicolon ပဲလို့ပြီးတော့အဲ့ရလာတဲ့ file မှာကျွန်တော်လက်ဖတ်မယ်ဖတ်မှာပါတယ်ဖတ်မှာလဲဆိုတော့ကျွန်တော်ကဖတ်မှာပါလဲဖတ်မှာဆိုတော့ $sign json နဲ့ဘာလို့ဖတ်မှာလဲဟိုရလာတဲ့ data အောင်เนาะ return ပေးလာတဲ့ရတဲ့ file ကို $sign json နဲ့ထည့်မယ်ဖတ်မှာကျတော့ကျွန်တော် file read read file read file နဲ့ဖတ်ပါလေနော် free ပါကျွန်တော် file ပြည့်သွားရင်တော့ free နဲ့ဖတ်မှာဘာလို့လဲ handler ကို file size ဘလောက်လောက်ဖတ်မှာလဲကျွန်တော် file size လမ်းယူပြီးလဲဘယ်ကနေလဲဒီ file ကနေလမ်းယူပြီးလဲဟုတ်နော်အဲ့တော့ဒီကနေပြီးတော့ every နဲ့ဖတ်လို့ရတဲ့ data က json နဲ့ကိုရောက်လာမယ်ကျွန်တော်အဲ့ဒါကို echo တစ်ချက်လုပ်ကြည့်မယ် echo dot sign json ဆိုပြီးတော့လုံးရကျွန်တော်တို့မှလာပြီးအဖြေထုတ်ပေးလိုက်မယ်ကျွန်တော်ရတဲ့ data ကိုဒီ data ရရတယ်ဆိုပြီးတော့နော်အဲ့ပြန်တာပါရှိလေအဲ့ဒီအချိန်မှာရတဲ့ data ကကျွန်တော်တို့က java php နဲ့လမ်းပြီး looping လုပ်လို့မရဘူးဒီကြောင်းလုံးကဘာကြီးဖြစ်နေအောင် string value ကြီးဖြစ်နေတာအဲ့ဒါကိုတို့ php ကနေပြီးတော့ json array အနေနဲ့တုံးခြင်းလဲဆိုရင်နံပါတ်1ရလာတဲ့ json data ကို string data အောင်မှာ array ပြောရမယ်array ဆိုပြီးတော့ကျွန်တော်ဘာလုပ်လိုက်မလဲj format j ပြန်ခေါ်မယ်နော် js1 json decode ပြန်ခေါ်လိုက်မယ် json underscore decode decode ဆိုပြီးတော့အဲ့ဒီ json data တွေကနေပြီးတော့ json decode လုပ်မယ်လို့ပြောလိုက်မယ်ဟုတ်ပြီနော် json data ဆိုတော့ file လို့ရလာတဲ့ demo တွေနော်ပြီးမှရလာတဲ့ demo မှာကျွန်တော် pyid print underscore r ဆိုပြီးတော့အဲ့ဒီ array ထဲမှာလာပြီးအပြေးထုတ်လိုက်မယ် shift လုပ်ပြီးတော့ကျွန်တော် refresh လုပ်လိုက်ဒီ demo ရတယ် right click down view based on the query မျှော်လင့်ထားတဲ့အတိုင်းပဲ object 0က name age subject စသဖြင့်ရတယ် object 1ကတော့ name age subject စသဖြင့်မှာ cracky ကို wifi လို့ရတယ်ဒါတော့ json ကိုကျွန်တော်က lambda ဖတ်တဲ့နေပေါ့ json ရဲ့ demo ကို lambda accept လုပ်လို့ရတယ်ကျွန်တော် object ကိုမှ၎င်း object ရဲ့ကျွန်တော်ဘာကိုခေါ်လို့ရလဲအခုဆိုပြီးတော့၎င်း object ရဲ့ index number 0 object ကနှစ်ခုရှိရတယ်နော်အဲ့ index number 0.name ဆိုပြီးကျွန်တော်လမ်းခေါ်ရင်ပထမကျွန်တော်ရဲ့ object နာမည်ဖြစ်တဲ့တန်ဖိုးတစ်ခုရလိုက်မယ် empty file ဖြစ်တဲ့ name ကိုဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအဲ့ဒီထဲကမှကျွန်တော်ဘာ key နဲ့လမ်းခေါ်မှာပေါ့0 object မှာ key ရပါရလဲ name လို့တန်းခေါ်မှာနော်အဲ့ဒါမှမှန်ပါပေါ့ကျွန်တော်က refresh လုပ်လိုက်ရင် fit cannot use object type std class in an array တဲ့ array ထဲမှာကျွန်တော်က object type ကိုတုံးလို့မရဘူးလို့ပြောတာအဲ့ကျွန်တော် looping ပတ်လိုက်ပါပါဗျာကြားလို့เนาะ for e ဆိုပြီးတော့ looping ပတ်မယ်ပါအောင်လဲအဲ့ဒီ array ကိုဒီမှာ s လာထည့်ထားလိုက်အောင်မယ်အဲ့ဒီ arrays ဒီစင်းနဲ့ဖတ်လို့ရလာတဲ့ array ကို looping ပတ်မယ်ပြီးရင်ကျွန်တော် ar1 နဲ့ကိုထည့်ပေးမယ်เนาะပြီးတော့ကျွန်တော်က echo ဆိုပြီး $sign ar1 ရဲ့မှာ key ကိုလမ်းခေါ်လိုက်မယ် name ကိုလမ်းခေါ်လိုက်မယ် key ကို name လို့လမ်းခေါ်ရင် value ကိုအကုန်ရမှာလေเนาะ refresh လုပ်လိုက်ရင်ပြန်လာတက်နေတော့မဲ့တဲ့ကျွန်တော်က
cannot use object of type std in ဆိုပြီးတော့ line number 30မှာတဲ့30မှာလာကြည့်လိုက်ရင် array တွေကကျွန်တော်ဘာတန်ဖို့လဲတန်ဖို့အဖြေထွက်မရအောင်ဖြစ်နေမရအောင်ဆိုကျွန်တော် key value နဲ့အဖြေထုတ်လိုက် key one key ပြီးရင် value value လို့ total size var value เนาะအဲ့မှာကျွန်တော် key value လေးလို့တစ်ချက်ကြည့်ကြည့်အောင် key ကိုပဲဖြေထုတ်ပြီးတော့library ခံလိုက်မယ် refresh လုပ်လိုက်မယ်ဒါဆိုရင် key က0နဲ့1နဲ့လာတယ်နော်အဲ့တော့ key 0 key က0နဲ့1နဲ့အဲ့ဒါ value ကဘာလဲလာလဲတစ်ချက်လောက်ကြည့်ကြည့်အောင် value ကကြတော့ကျွန်တော် uncaught exception ဆိုပြီး value ကအများကြီးဖြစ်နေတယ်အဲ့တော့ value ကိုကျွန်တော် looping ပတ်မယ်ဆိုထပ်ပြီးကျွန်တော်ပတ်ဖို့လုပ်တယ်အဲ့ဒါဆိုရင် f4 က eac for e ဆိုပြီးတော့ရလာတဲ့ value မှာ s ထည့်လိုက်မယ်ရလာတဲ့ value ကိုမှကျွန်တော်က x.size v v ဆိုပြီး looping ပတ်ခိုင်းလိုက်မယ်ပတ်ခိုင်းမှကျွန်တော်အဲ့ looping ကိုမှအကူဆိုပြီးတော်တော်ဆိုင် value ကိုအပြည့်နဲ့ထုတ်မယ်တခုနဲ့တခုမညှိနေအောင်လို့ဒီမှာ line break လေးခံလိုက်အောင်မယ်ဆေးရမှာပြန် run လိုက်ရင် value တွေအားလုံးအပြည့်ထုတ်ပေးလိမ့်မယ်နော် key နဲ့ထွက်ထုတ်ချင်တယ်ဆိုရင်တော့ mouse power ထည့်ရမလဲတော်တော်ဆိုင် key ဒီမှာလာပြီးတော့ key sorry come on key x ဆိုပြီးတော့ကျွန်တော်ဒီမှာလာပြီးတော့key x ဆိုပြီးတော့တော်တော်ဆိုင် key ဟောပြီနော် dot come on key ရတယ်တော်တော်ဆိုင် key and value value x ဆိုပြီးတော့ဟုတ်ဟုတ် there we go ရပြီနော် key နဲ့ value နဲ့အဲ့ဒါအပြည့်ထုတ်လိုက် key က0 value ကကြတော့ y formula စာပြည့်ထွက်လာလိမ့်မယ်ဒီမှာလည်းကျွန်တော် value ကိုမှကျွန်တော်ဘာလုပ်လို့ရရလဲ key value နဲ့အပြည့်ပြန်ထုတ်လို့ရရနော် key ရဲ့ value ရဲ့ဆိုပြီးတော့ value ကိုမှနောက်တစ်ချိန်ပြန်ခွဲတာဟုတ်ပြီနော် key ရဲ့ value ရဲ့လုံးလိုက်မယ်နော်အဲ့တော့ key ရဲ့ value ရဲ့လုံးလိုက်တော့မှ key ကကြတော့ဘာပြောရမလဲ key မှကြတော့ name လို့ဘာလို့ပြောရမလဲနော်အရီဖက်လောက်ရင် parsing error var ကိုကျွန်တော်က vlx var မှာဒီမှာလာပြီး error bracket လေးကြံခဲ့တယ်။ဒီမှာပြီးလာပြီးမှအပြည့်ထုတ်လိုက်ဒါဆိုရင်တော့ key is name value x y formula key is age value x 33လို့ပြလိုက်မယ်။အဲဒီတင်ခါတင်တာကျွန်တော်အဲ့တော့မှအိပ်ပျော်နေတယ်ထင်တယ်။အိပ်ပျော်ပြီးတော့တင်နေရလားမသိဘူး။တော်တော်ကြီးအိပ်ခဲ့တာဟုတ်။အဲ့တော့နည်းနည်းလေးအမြဲတမ်းရှင်းလိုက်မယ်ကျွန်တော်။ဒါပြီးရင်ကျွန်တော်ရက်ပြီ။အဲ့တော့ json file ကိုကျွန်တော် loading လမ်းလုပ်တယ်ဒီ json file ကို။ json file ထဲမှာ json object တစ်ခုနှစ်ခုရှိတယ်။ဒါတော့ကျွန်တော်ရိုးရိုးရှင်းရှင်းပြပေးတာ beginner အစစ်မှမလို့။ intermediate မှာဆိုကျွန်တော်ကဒီ json ထဲမှာ object ထဲမှာနောက်ထပ် object ပြန်ပေါင်းတယ် looping နဲ့အချိန်ချင်းလုပ်ရတာမျိုးရှိတယ်။အဲ့ဒါမိတ်ဆွေသူများစီက data ယူတဲ့အခါကျရင် facebook တို့တခြားsocial networking တွေဖြစ်ဖြစ် yahoo တို့လို twitter တို့ကလိုဝင်ပြီးတော့ google plus တို့ကလည်းGoogle Plus Store လို့ပေါ့နော်။စာပြ data တွေကို API အနေနဲ့လမ်းယူတဲ့အခါကျရင် object တွေကရှုပ်ထွေးနေတတ်တယ်။အခုတော့ကျွန်တော်ကရှင်းရှင်းလေးပြရတာဘာကြောင့်လဲ beginner အစစ်မို့လို့ JSON ကိုမကြောက်အောင်ကျွန်တော်လွယ်လွယ်လေးပြပြတာ။အဲ JSON ကိုကျွန်တော်အပြည့်ထုတ်တဲ့အခါကျတော့ object နှစ်ခုရှိတော့ဒီ object နှစ်ခုကိုပထမချိန် looping လမ်းပတ်လိုက်တယ်။နှစ်ခုဆိုတော့ looping ပတ်ရတာနော်။ရလာတဲ့ object တစ်ခုစီက value ကိုကျွန်တော်လမ်းယူလိုက်တယ်။ value တွေကဒီ object တစ်ခုစီရဲ့တန်ဖိုးတွေအဲ့ဒီ value ကဒီအုပ်စုတစ်စုလုံးဖြစ်နေလိမ့်မယ်ပထမချိန်ဒုတိယချိန်ဒီအုပ်စုတစ်စုလုံးဖြစ်နေလိမ့်မယ်အဲ့ဒီ value ကိုမှကျွန်တော်ကဘာနဲ့ပြပြီးတော့ key value ဆိုပြီးခွဲထုတ်ပြီးတော့နောက်ချိန် looping လမ်းပတ်တယ်နောက်ချိန် looping လမ်းပတ်တဲ့အချိန်မှာကျွန်တော်ဘာရလာမလဲပထမချိန်ပတ်တဲ့အခါမှာဒီအုပ်စုပေါ့နော်ပထမ key 0နဲ့ looping ပတ်တဲ့အခါမှာတစ်ခုစီရလာမယ်ရလာတဲ့တစ်ခုစီထဲမှာကျွန်တော်က key name တွေကိုအပြည့်လမ်းထုတ်ကြည့်တယ်မှလာပြီးတော့ value အပြည့်ထုတ်ကြည့်တယ်အားလုံး okay နဲ့တကယ်လို့ကျွန်တော်ကဒီလိုအဖြေထုတ်ရင်လည်းရတယ်ပေါ့ဗျာပြောချင်တာ dollar sign var မှာဘာကိုလမ်းထုတ်ချင်တာတော့ကျွန်တော်ဒီမှာဥစ္စာကို key ကိုလမ်းထုတ်ချင်တယ်ဆို dollar sign key ကိုလမ်းထုတ်ချင်တယ်ဆိုလည်းရပြီနော်ကျွန်တော် key value ကို dollar sign val var vals နော် vals var တဲ့ကမှာ index number key index number key ကိုကျွန်တော်လမ်းခေါ်ပေးလိုက်နော်လောလောဆယ်ရအောင်လည်းကောင်းပေါ့နော်အဲ့လိုအဖြေထုတ်ရင်လည်းရတယ်ဒါပေမဲ့ဒီကောင်နည်းနည်းတော့ကြောင်တယ်ဒါပေမဲ့ထုတ်ကြည့်ရအောင်ကြောင်နော်refresh လုပ်လိုက်ပြန်လာရှိနေတော့ဝင်တယ်โอเคလို့မရအောင်နော်အဲ့တော့ကျွန်တော်ကဘယ်လိုရမှာလဲဆိုတော့โอเคဒီကောင်လေးကထုတ်မှာ sorry ဒီမှာ vn var တဲ့ key ကိုထုတ်မယ်ဆိုကျွန်တော်ပြောလိုက် refresh လုပ်လိုက်ရင်ဖြေရတယ်နော် wcnarnrao ဆိုတော့ဒါကျွန်တော်တန်ဖိုးတစ်ခုချင်းတည်းရဲ့ထိတ်ဆုံးတန်ဖိုးတွေပဲရအောင်နော်အကုန်လုံးတော့မရအောင်နော်အဲ့တော့ var ပဲဖြေထုတ်ပေါ့ဗျာတော်တယ်နော် var ပဲဖြေထုတ်လိုက်အဲ့ဒါဆိုရင်ဒီမှာ value တွေအားလုံးရတယ်ပြီနော်အဲ့တော့ index number key ပါလေယူတဲ့ပုံဒီတိုင်းပဲပြန်ထပ်ထားအောင်မယ်မိတ်ဆွေတို့ကြည့်ရလွယ်အောင်လို့ဒီမှာလာပြီးတော့တကယ်လက်တွေ့လုပ်ငန်းတွေမှာတီးထက်တော့အများကြီးရှုပ်ပါတယ်ဒါပေမဲ့ကျွန်တော်တဆင့်စီခေါ်ပြီးတော့ပြပေးခြင်းတဲ့အတွက်ကြောင့်ဒီတိုင်းပြပေးတယ်နော်အဲ့တော့ဒီတင်ကတော့လောက်ပဲကျေးဇူးများတဲ့ဒီမှာ wifi ကူလာကစနစ်ကို